Hello, ช่อง life vlog ကနေပြန်လည်ကြိုဆိုလိုက်ပါရှင်ဒီ vlog မှာတော့ช่อง life ကဗတ်ထမတစ်ရက်မှာဖေဖေနဲ့အပြင်လိုက်သွားတာရိုက်ကူးထားဖြစ်ပြီးတော့ဒုတိယတစ်ရက်မှာတော့ช่อง life ရမိသားစုတူတူဖျားဦးသွားထားတာကိုရိုက်ကူးထားပဲဖြစ်ပါရှင်ဒီကတော့ช่อง life ကဖေဖေနဲ့တူတူလိုအပ်တဲ့ accessory ပစ္စည်းဝယ်ဖို့လိုက်သွားပါဖေဖေကအဲ့ဒါသွားဝယ်မယ်လို့ပြောရတယ်အိမ်မှာတယောက်တည်းလေးပြင်းနေအောင်မို့လို့ဒီတိုင်းလိုက်သွားပြီးတော့ရင်မွေးတို့ကတော့လည်းဝယ်ပြီးတော့ထဲမှာဆိုတော့ကိုကြိုက်တဲ့အနံလေးဖြေအောင်ပြီးတော့ကောင်းမှုကိုချစ်ကြော်တဲ့ဟာတွေဝယ်ဖို့အားလည်းအခုပြီးတော့လိုက်ရွေပေးရအောင်ကြီးနေရတယ်လိုက်လာပါပြီးတော့မိုးကာတို့ဘာတို့ရင်မိုးကာလည်းနှစ်တည်းကြားနေပြီဆိုတော့လည်းဟောင်းနေဆိုတော့အားလည်းအသေးဝယ်မယ်ဆိုပြီးတော့အားဒီနေ့ထွက်လာတော့ဒီကနေထိုင်ပြီးတော့ရွေးမယ်ဆိုပြီးတော့လိုက်လာတော့လားတပ်ပါမယ်ဒီလိုရပေါ်ထွင်ပြခါပြောစနေရအခုမှတော့ကန်နေတာဘူးရမ်းပူပါရဲ့ဆိုတော့ဝိုင်းထိုင်ဒီလိုဆောင်ပါဒီလိုဆောင်ပါဒီသားလေးတော့တာလည်းအင်ဂျင်လည်းပုံရောင်းကြောက်ကြတော့ပါလေလုံးမလဲဖေဖေနဲ့ပြန်လိုက်တော့တာတော့တလောက်ပါပဲရှောင်းလေးခုအိမ်ပြန်နေပါပြီမနက်ဖြန်ကြာရင်တော့ရှောင်းလေးမိသားစုဖះကိုဆက်ပြီးတော့ပါမယ်ဒီနေ့မှာတော့ရှောင်းလေးကဖះသွားမယ်ဖះသွားပြီးတော့ဖះမသွားခင်မှာရှောင်းလေးမိသားစုမနက်စာစားပါမယ်မနက်စာဝင်စားပါမယ်အဲ့ဒါရောကွန်ပေါင်းပြီးတော့ရှောင်းလေးရဲ့တနေ့တာ vlog ဖြစ်ရင်ကူးတော့မှာဖြစ်ပါတယ်ဆိုတော့အခုရှောင်းလေးကြည့်လည်းမချွတ်သေးပါဘူးမမလည်းမလုပ်ရသေးပါဘူး intro video လေးလာပြီးတော့ရိုက်ကူးတာပါပြီးရင်တော့ကျွန်တော်ပြေချုပ်ပြီးတော့ပြင်သွားဖို့ပြင်ဆင်ပါမယ်ဆိုတော့ဆက်လက်ပြီးတော့ကြည့်ရှုပေးကြပါလို့ let's go I change my dress and now we are going in ကျွန်တော်တို့ကမနက်ဆက်စားဖို့အတွက်တာနေတဲ့လမ်းမှာပါဖျားတော့မှဆိုတော့မြန်မာဝတ်စုံဝတ်ခဲ့ပါတယ်
အခုကတော့ခဏစားပြီးလို့တန်းစီနေရပဲဖြစ်ပါတယ်ပြားတို့ကိုလက်ဆောင်ပေးဖို့နဲ့အိမ်မှာလဲစားရအောင်ဆိုပြီးတော့ဝဲနေရပါခုကတော့အိမ်ပြန်နေရမှာပါရှင်အခုကတော့အိမ်ပြန်ရောက်ပါပြီရှင်ဒီနေ့ကကန်ကြီးမနဲ့ရွှေသိန်းတော်ကိုသွားခဲ့အောင်ပါတကယ်တော့သွားတဲ့အကြောင်းရတော့ကားတိုက်ဖို့သွားတာပေါ့နော်ပြီးတော့တက်ဆက်ဆိုင်ဒီနေ့ကတနင်္ဂနွေနေ့လည်းဖြစ်နေတော့တနင်္ဂနွေနေ့သွားတာဆိုတော့လူတွေကအရန်စီရောဗီဒီယိုရိုက်ရတာအရန်ကြီးအဆင်မပြေခဲ့ဘူးပေါ့နော်နောက်ခါလေးကြာရင်တော့ပို့ပြီးတော့ကောင်းလို့စူးစမ်းသွားမှာပါ vlog လေးကိုအဆုံးထိကြည့်ပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်ရှင်နောက်ထပ် vlog တွေမှာလည်းပြန်ပြီးတော့တွေ့ဆုံကြမှာတည်ဆိုတော့တတာပါ